ကဲမလေးမိကုန်းနေရောက်နေပါပြီဆိုတော့မိကုန်းလေးကဘာလို့လဲသူရဲ့ဥပညာလှူရှာမှုတွေကတော့ခုဆိုလို့ရှိရင်ညသောအဖြစ်ဆိုရှယ်မီဒီယာနဲ့ပရိသတ်တွေကတွေ့နေရတာဆိုတော့အဲ့ဒီမိကုန်းနေထက်ကိုပရိသတ်တွေမသိသေးတဲ့အကြောင်းအရာလေးနှိုင်းချက်ချက်လေးမိထားများတယ်အဲ့တော့ဖြေပါညီမလေးတက်နိုင်တော့ဖြေပြီးဒါကမှမဖြေဘူးဆိုရင်မစာရေးလေးရှိရဲစုချပါအင်းသူမချိုက်တော်ဝဲတဲ့သူမချိုက်တော်ဝဲဖြေပါချာလေးဖြေပါချာစဉ်းဝယ်ပြီးတာရေဒီယိုလာဖြေဖို့စာဖတ်ကြည့်တာကုန်းလုံးဟိုက်ကုန်းလုံးလားဒါပေါ်တော့ကုန်းလုံးအညီမလေးတွေပဲတည်တန့်ထုတ်ထားတာဟိုးကြီးကြည့်ကြည့်မနအကြည့်ပါဒီနေ့ဟာကြတော့အဲ့ဒီကပြစ်တယ်တကယ်လို့များမဖြေနိုင်ပဲညီမလေးကြော်လိုက်မယ်ဆိုလို့ရှိရင်ပြစ်တယ်အောင်ခံရမှာအကုန်ဖြေရပါရအကုန်ဖြေအဖွားပြစ်မယ်မလားကဲပထမဆုံးတစ်ချက်လှမ်းပါလိဟေးဒီတော့ပါလေအဲ့သူ့နာမည်ဖြေခြင်းမဟုတ်ဆိုတော့ဟုတ်လားသူ့နာမည်ဘယ်လိုလဲကိုနဲ့အတူတူတွဲရိုက်ဖူးတဲ့မင်းသားတွေထဲမှာရီစားအများဆုံးကဲမင်းသားတယောက်ကိုနာမည်နဲ့တကွာပြောပြပါရီစားများရဲ့မင်းသားရှိလားရှိလားရှိလားကျမတော့မကြုံဘူးတော့မသိရီစားများတော့မဟုတ်ဘောနော်ဒီလိုပဲပေါ့ဒီကောင်တော့အဲ့လိုမျိုးလေးများတဲ့ဆိုပြီးတော့ပေါ့အဲသူကြားဥတာမျိုးမောက်ထင်တဲ့တယောက်လားမသိဘူးပြောလိုက်ရန်တွဲခိုင်းအောင်မယ်နာမည်သုံးလုံးလားမသိဘူးသုံးလုံးနဲ့တွဲလားနော်နည်းနည်းရက်ကလေးရှိတယ်ဟာလေးကပြူတယ်ဒီမှာငွေချင်းပေါ့နော်ငွေချင်းကြီးပေါ့ကောင်းမဆန်ပေါ့အေးလေလေလေကျမပိုင်တာဒါကျမပိုင်တာတိနေနော်ပြန်ရဆက်ရအောင်လိုက်တာနော်ပြန်အောင်လိုက်တာနော်ပြီးရန်တွဲခံရတော့မယ်ဒါကြက်တာရေကိုအဲ့တော့ကိုအမှန်တမ်းပြောပဲညီမလေးနော်သူလည်းသိပါရဲ့တော့ဟုတ်ပြီကဲအဲ့ပြန်ပြောလို့ကိုနဲ့တွဲရိုက်ခဲ့ရတဲ့ညီမမင်းသားသရုပ်ဆောင်တွေထဲမှာအပြင်မှာရောအွန်စင်မှာမလေးရန်ခံနေတယ်မတည့်ဆုံးရန်ဖြစ်ဆုံးဘာတူလဲတဲ့ပါကြောင်းနေဆိုရဲအကြောင်းအရာလေးပြောပြပေးပါ့။အဲသူမင်းတသက်ကြီးများ तू နဲ့ပတ်သက်တာရယ်မေး။ तू ကဘာလို့ तू ကဘာလို့လဲ။ကောင်းမြတ်ဆက်။ကောင်းမြတ်ဆက်။ကောင်းမြတ်ဆက်တော်တော်ဆိုးတာပဲ။ဟုတ်ပါ့။ဆိုးတဲ့မင်းသားဖြစ်နေ။ तू နဲ့ကမတည့်ဆုံးဘောနော်တော်တော်မြတ်ဆက်အတွင်းသိစင်းသိသူဆိုလို့ရှိရင်တော့သိကြပါအမောက်ဆိုလည်းသိပါ။ဟို तू နဲ့ကအရင်တော့ဆိုလို့ရှိရင်ဒါအရန်ခဏခဏဘောနော်အသက်ကလည်းရွယ်တူနီးပါးလို့ဖြစ်နေရယ်။နှစ်ယောက်ကလည်းအဲ့လိုဆက်ဆံတဲ့နောက်တမားဘောနော်လို့မဟုတ်မခံပြန်ပြန်ပြောတတ်ကြတဲ့သူတွေဆိုတော့ဟိုရန်ကအမြဲတမ်းဖြစ်တယ်ဟိုတတိမမလည်းဖြစ်တခါတော့ဖြစ်ဘူးရယ်ဆိုတော့လေတတိမမလည်းတခါဖြစ်ဘူးရယ်ဆိုတော့အခုနောက်ပိုင်းကျတော့အရန်ခင်သွားပြီပြောမနာဆိုမနာအဆင်ဖြစ်သွားပြီပေါ့နော်အဆင်ကျော်ပါဝင်ကိုလည်းသူ့ကိုကြိုက်တယ်လို့ပြောသူစိတ်မဆိုးတော့ဘူးတခြားသူပြောရင်စိတ်ဆိုးကောင်းစိတ်ဆိုးမယ်ပေါ့နော်ကိုပြောရင်စိတ်မဆိုးတော့သူလည်းကိုကိုကြိုက်တယ်လို့ပြောပေါ့နော်စိတ်ဆိုးစာအာကိုလည်းစိတ်မဆိုးတော့လွတ်ထားပေးလိုက်ပြီပေါ့နေအောင်ဆိုတော့အဲ့လိုလည်းလောက်တာငါအေးစိစိဖြစ်သွားပြီအခုကတော့ချစ်ချစ်ခင်ခင်ပေါ့အဲ့လိုတငယ်ချင်းနဲ့ဖြစ်သွားပါပြီကျွန်တော်ဖြစ်ဘူးလေဒါပေမဲ့အခုတန်ချစ်ခင်ပါတန်ချစ်ခင်ပါထုတ်တည်ထားရနေပေါ့ချစ်စမ်းချာတငယ်ချင်းတွေကအမားနှစ်ယောက်ထဲမှာအချက်ဆုံးတစ်ယောက်ကိုနာမည်နဲ့တကွရွေးပေးပါ။အချက်ဆုံးရဲ့လိုတော့မရှိပါဘူး။သူရှိမှာကနှစ်ယောက်စလုံးကိုတော့ပေါ့နော်။ဟိုနှစ်ယောက်စလုံးကကိုတခုခုလိုအပ်တဲ့အချိန်တိုင်းကိုဘေးနားကနေပြီးတော့အမြဲ support လုပ်ပေးရဲ။ဟိုအားပေးကြရဲဆိုတော့အမအကြီးမအီမွန်ခိုင်ရောအမလက်မရှိဝေးမောနှစ်ယောက်စလုံးရောချစ်ပါရဲလို့တယောက်ထဲတော့တည်တယ်မရှိပါဘူး။ဒါကြွေးလိုက်တာစိတ်ကောင်းညီမကြီးပဲ၃ယောက်နော်ဟုတ်လား။ညီမကြီးပဲ၃ယောက်။သူကအငယ်ဆုံးပေါ့။အငယ်ဆုံး။romantic စကားမျိုးလေးကိုမြန်မာမင်းသားရဲ့ဘသူနဲ့တွေ့ရိုက်ခြင်းလဲတဲ့နာမည်နဲ့တကွာတယောက်ရွေးပေးရင်ဘာကြောင့်တွေ့ရိုက်ခြင်းတာလဲဆိုရဲအကြောင်းလေးပြောပြပါတဲ့ဘသူနဲ့တွေ့ရိုက်ခြင်းလဲဆိုတော့ဟိုးရင်တော့ရိုက်ခြင်းတာကတော့ကိုနေကျိုးနဲ့ရိုက်ခြင်းအော်နာမည်ကိုနေကျိုးကမိမရပါဘူးဆိုတော့တယောက်စဉ်းစားတော့ဟုတ်ပါဘူးဟုတ်တယ်အားနာဝိုင်းဒါကလည်းအရန် roll ရဲ့ဗာမျိုးကြတာဒါဇလန်းတပွားရဆိုရင်တော့ဟုတ်တယ်လေဒါသူ့ရဲ့ပြပြ percentage ရကြင်ကြည့်ရမယ်ဆိုရင်ကြတော့ဒါဘသူနေရှိရောကိုမှုမရတာပေါ့နော်ဒီကကိုမှုမရတာအားနာနေရမယ်လေအရင်တော့တည့်မလားဒါလူပြိုလူလူဆိုလို့ရှိရင်ဒါကိုကြိုက်တယ်လူလို့ရရဲ့အစင်းမျိုးလေးဆိုကိုရိုက်လို့ရတယ်နော်အဲ့ဒါသူလည်းပြောအခုဘသူရေးမလဲပြောအခုဆိုရင်တော့ဟောမင်းသားငယ်ငယ်လေးရတာဟောပေါ့ဟိုရရှိကိုကာရာတို့ကိုဆိုင်စီဒွိုင်းခန်းတို့အဲ့လိုပုံစံမျိုးလေးတွေကိုသဘောကျတယ်။ရက်ရှိလို့လား။ဘယ်လိုသဘောကျတိုက်ပုံစံမျိုးတွေပေါ့။ဘင်းတိုက်ကြောင်ဟုတ်ကြပါဘူး။ဘင်းတိုက်ဆိုင်ရောဘင်းတိုက်ဆိုင်။သူနဲ့ခဏခဏရိုက်ရတာများနေပြီ။ပေးနောင်ပေးနောင်။ရိုးရဲကားတော်များသူနဲ့ကြီးပဲဖြစ်နေရောလေးအဲ့ဒါကြောင့်သူကမရိုက်ချင်သေးဘူးသူနဲ့။မရိုက်ချင်သေးဘူး။ကိုနဲ့တွေ့ရဖူးရဲမင်းသားတွေထဲမှာဘသူကဆွဲဆောင်မှုအရှိဆုံးလဲဆိုရင်နာမည်နဲ့တကွာတယောက်ကိုရွေးချယ်ပြီးပြပြပေးပါ။ဘယ်တယောက်တော့မဟုတ်တော့တော့။ဆွဲဆောင်မှုရှိရတာကတော့အကုန်အများဟိုဘယ်လိုမှညီမတို့ရုံးမှာဆိုလို့ရှိရင်လည်းတော်တော်များများနဲ့ရိုက်ဖူးရဲဆိုတော့လေဟိုတယောက်ချင်းစီမှာကသူ့ရဲ့တည်ကြည်မှုနဲ့ဆွဲဆောင်မှုကမတူရောက်ပေါ့နော်ရှိရလိမ့်တယ်မတူဘူး။တယောက်ခဲပဲလား။မရလို့မရဘူးလေ။
ไปย่ารู้ไม่อยากตัวเลยเว้ยเออแล้วสวยเนาะเดี๋ยวไปเดี๋ยวมาซึ่งไม่เปลี่ยนแล้วไม่เปลี่ยนในหัวเลี้ยอยู่แล้วมาก้าวเลยเนี่ยนะเราเชียร์เราป่ะเชียร์เรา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 เช
ပြန်ပြောခြင်းလေအဲ့ဒါသူဒီမှာတစ်ခါဒီမှာပြောရလေသူဒီ program ပြောရညီမကြည့်လိုက်ရဖန်တွေကလာပို့ပေးရအဲသူမှရှိရပြင်တဲ့နယ်လို့ထင်ရအချက်တရာဘာဖြစ်မလဲအများကြီးပဲအများကြီးပဲလားသူမှပြင်တဲ့နာကစေပထမဆုံးတစ်ချက်ကစေအရန်နဲ့တော့သူပြင်တဲ့နယ်အရန်ကစေနဲ့ပါရဲ့သူဟုတ်ပါရဲ့ကောင်းလို့ဆိုတော့သူရေရောမပြောက်ချော့ကြည့်မယ်ကစေချော့ကြည့်တော့ချော့ရှင်းပြန်မထိုင်ပြီးသူအရန်ဆိုင်ဆိုင်ဆိုင်သူအဲ့လိုသူအရန်ဆိုင်အချင်းကိုသူပြန်ပြင်ရမယ်ဟိုအခုနောက်အဲ့နောက်ခုပေါ့နော်အဲ့နောက်ခုကတော့သူတော်တော်များများနောက်ခုကကျတော့အဲ့လိုအပြောင်ပြက်တဲ့အရန်လောက်တယ်အဲ तू ကဆက်ပြီးဘေးလူကပြန်ပြောရင်ကျတော့ဟဲ့သူမျိုးအပြစ်ပြန်ပြောတယ်ဟဲ့ဒါသူတို့နေသူတို့နေပြီဆိုပြီးတော့အဲ့လိုပြန်ပြောလောက်တဲ့အကျင့်လေးရှိတယ်ကောင်းတယ်ပေါ့အဲ့လိုသူလည်းအကျင့်မကောင်းဆောင်းနေနည်းနည်းတော့ဟိုပါဖြစ်တာပေါ့လေလေလေသူလည်းစိတ်ပူတာပဲသူလည်းစိတ်ပူသူလည်းစိတ်ပူတယ်ဟဲ့တော့ပြောဟိုပြောဆိုလို့ရအောင်သိတယ်လေကွာအဲသူရိုက်တာတော့သူရိုက်တာနော်ဆောင်းနေဆန်သူရိုက်တာနော်လာမေးကြတယ်တခါရဲ့ပေါ့နော်ဟိုပြစ်တက်တည်လေဂျာဟာကြည့်မယ်ဆိုတော့အကုန်လုံးလည်းတည်အောင်လည်းတခါပြပြလာတော်တော်များလာမိကြရညီမကကောင်းမဆန်နေခင်နေကြတာလေကောင်းမဆန်ကဒီလိုဒီလိုလားပေါ့နော်ဘာလို့လဲသမီးလေးဒီလိုဒီလိုလားဂျာကြီးဖိုင်းကမို့ပေါ့အဲပေါ့နှွှဲနေရလားဆိုပြီးတော့လာမိကြရတကယ်ချင်းကောင်းမဆန်ဆန်လာလို့ရခြင်းတော့ကြောက်ကြားစေရလားသူကကိုပြန်ပြန်ပြောလိုက်ပါပဲမဟုတ်ဘူးတော့ तू ကတော့တကယ်ကြားတယ်လို့ကြားတာမှတော်ကြားတာလို့ကြားကြည့်အောင်စောင့်နေရောအဲ့ဒါတော့မနေ့တော့ပဲတည်စုံနေကောင်းပါခဲပြန်ချားတယ်ဆိုနေခရက်ထနိုင်ကိုမြင်ဘူးကတော့ကောင်းမလေးတကယ်ချင်းနေဆိုလို့ရှင်တယ်များတယ်ဦးစင်းမှာဆိုလို့ရှင်တယ်မင်းကလေးကြောင့်လေးပတ်သက်ပြသူပြောပြောနေရတယ်ကြားပြီးတော့သူအဲ့လိုမျိုးကြီးနှွှဲနေမဟုတ်ဆိုတော့ကိုကတော့သိတယ်ဒါပေမဲ့သူရဲ့အမူအကျင့်ကဘာလဲဆိုတော့မင်းညုံနဲ့တွေ့မယ်သူတို့ကိုအချင်းချင်းတွေ့ပြီဆိုလို့ရှင်ဟဲ့မဖြစ်ချက်ညာဖြစ်တယ်အဲ့လိုမျိုးစနောက်တဲ့အကျင့်ရရှိတယ်အဲ့ဒါကိုဘေးလူတွေကကြောက်မြင်သွားပြီးဟဲ့ပေါင်းမလားမသိဘူးသူကပေါင်းမလားမသိလို့ပြောတာပေါ့နော်သူပြောကြတာပါအဲ့တော့သူမပေါင်းတော့ဘူးလို့ဒါတစ်ခါရရှိပြတယ်ကြာတယ်တစ်ခါတကယ်ကြာတစ်ခါလည်းပြပြပေးသွားတာကြာဆိုမှကြာလို့ပဲကြာကြာရင်ကြာပါလေရင်ကြာကြာထင်ရတော့ပေါ့ကြာပေါ့အချက်ဆုံးတငယ်ချင်းကောင်းမြတ်ဆန်နေတဲ့ပရိသတ်တွေရောဟုတ်ကောင်းမြတ်ဆန်နေတကယ်တော့နှစ်ယောက်ဆိုတပြိုင်တည်းခေါ်ရအောင်ပါနော်ဘယ်မှာနိုင်ငံလဲအဲ့ဒါဆိုပရိသတ်တွေကသူတို့ညမှာစကားပြောနေတော့မှာဖက်လိုက်မှာနော်ဟုတ်ညီမလေးအချက်ဆုံးတငယ်ချင်းကောင်းမြတ်ဆန်နေပရိသတ်တွေရဲ့သဘောတူကြရယ်ဆိုတော့အဆောင်ဒီနဲ့ကောင်းတတတာလက်တွဲပေါ်ဖြစ်လက်ခံပါလားလက်မခံနိုင်ဘာကြောင့်လဲဆိုရတော့ပြပြပေးဦးလားလက်မခံလက်မခံဟိုပရိသတ်တွေကတော့ဒါသူကတော့ဒါ version ship ရဟို ship ဖြစ်နေသလိုရှင်တော့ဒါ fan တွေကတော့ ship လို့ရပါတယ်ဘာမှဖြစ်စိတ်လည်းမဆူချောက်ဘောเนาะဒါပေမဲ့အဲ့လိုနှစ်ယောက်ကလက်တွဲဖို့ဆိုလို့ရှင်တော့အဲ့လိုမျိုးစီစဉ်လည်းမရှိပါဘူးစိတ်ကူးလည်းမရှိဘူးပေါ့နော်တော့ကြလက်တွဲပြစ်သွားရင်တော့မှနေရထတက်နေရမယ်ပေါ့နော်ရန်နေဖြစ်နေရပါလိမ့်မယ်ဆိုတာတကယ်ချင်းအစ်စင်မှာပဲဟိုညီမညောက်ကရှိရဲမောင်နှမလိုမျိုးတကယ်ချင်းလိုမျိုးပေါ့နော်ချစ်ချစ်ခင်ခင်ရင်းနေနေပါပဲလို့ချစ်ခင်ရင်းဒါပေမဲ့ဆောင်းမကလည်းပြန်ချစ်လိုက်ဘူးဆောင်းမကကြီးတွေးလာတာသူကတော့ဒီလိုမျိုးပေါ့သူကတော့ဘယ်လိုလဲတော့မသိဘူးအဲ့ဒါလေတရားတရားပါလေနော်သူညီမရဲ့တော့ဖက်ပါတော့ခင်ဗျာလေသူတောင်းပြပါလေပြန်ရန်တွေးနေပါဟောဖုန်းဆက်ပြီနော်ကိုဖုန်းပြီးတားလာအဲ့ဘာရန်နေတွေးနေပါဘွန်သူကလေပြန်တွေ့တတ်လားရန်ရန်တွေ့ရတယ်ခုန်ခုန်ပြီးတွေ့ရတယ်ကျင်ခုန်ခုန်ပါတော့ခုန်နေသူနဲ့ရင်မတော့ဘယ်နဲ့ဈေးလို့မရဘူးတောက်ဖလက်ဈေးလို့ဖလက်မြင့်ရေးဈေးလို့မရသူနဲ့ဆိုအော်တိုဘာဖြစ်နေလဲသူစရောမလေးတာမလေးတာမလေးကြီးကမလေးကဘီလာဇပ်ပူဇပ်ပူဘာလို့ဆက်တယ်ကောင်းကောင်းဆုံးဆုံးတူရပြော်လေးခါစီးလို့မရဘူးအော်ချော်လဲမှာဆိုလို့ဟုတ်ကဲ့မြန်မာသလန်တွဲမင်းသားတွေရဲ့မှာအခြေဆုံးလို့ထင်ရတဲ့သူကဘသူပါလဲတဲ့အမေနဲ့တော့ပြောပြအခြေခြေနာဘယ်လိုရှိဦးအကုန်လုံးကအလုံးလုံးပြီးသွားရင်ရင်းနှီးဝါပြီးတော့လေအဲ့လိုပြောပြဆိုပြီးအလုံးလုံးဖြစ်သွားအဲ့လိုခြေမိုးနေတဲ့သူရဲ့လို့ကတော့သူတို့နဲ့ဆိုလို့ရှိရင်ခြေမိုးနေတဲ့သူတွေတော့မတွေ့ဘူးပေါ့နော်အကုန်လုံးကဖလက်တကင်းပဲရင်းရင်းနီးနီးနဲ့ပြောပြောရွှေရွှေတော့ရှိချပါဟိုသူတို့ခြားသူတွေနဲ့ခြေရင်တော့မသိဘူးပေါ့နော်ကိုယ်နဲ့ဆိုလို့ရှိရင်တော့အကုန်လုံးကတော့ရင်းရင်းနီးနီးပဲရှိချပါဟုတ်အဲ့ဒါဆိုမရှိဘူးပေါ့ရှိဘူးပေါ့မရှိပါဘူးတွေ့ခဲ့ဘူးတမရတယ်မှာတော့ Okay အော်ဘာလဲကောင်းမင်းစံနဲ့တော့ရှူလာမှသိကောင်းမင်းစံနဲ့အဲ့ပရိသတ်တွေကလည်းလေညီမတို့ကအမြင်နဲ့တွေ့မြင်နေတာအဲ့ဒါကြောင့်
ကိုယ့်ရဲ့အချက်ဆုံးတငယ်ချင်းကောင်းမြတ်ဆန်ရဟဲ့တော်ရုံတန်ရုံစိတ်မစိုးတတ်တဲ့သူဆိုတော့သူရန်စိတ်ဆိုးလောက်မဲ့ထင်တဲ့အကြောင်းရ၅ခုလောက်ပြောပြသေးပါဟဲ့ဘာပြောမှဆိုတော့မပြီးတော့ဘူးဒီလိုမျိုးစဉ်းစားရင်ရှာဖတ်မလာတော့စဉ်းစားမလာတော့ဘူးဖြည်းဖြည်းရချင်းပေးစဉ်းစားမှသူ့ရဲ့မကောင်းတဲ့ချက်တရားတွေလို့မကောင်းတဲ့ချက်တွေအားချက်တော့မကောင်းတော့ပေါ်လာအခုလိုမျိုးဒါအစီအစဉ်မှာကြာတော့လေအချိန်ရလေကြုံပြီးပြောရတဲ့အတွက်ကြောင့်မပေါ်လာရလေမျိုးလေးတော့ရှိသေးရဲ့နံပါတ်1အချက်ကကြာသူကစီနေတဲ့အချက်ပေါ့နော်အားရသူစိတ်ဆိုးမဲ့သူတို့ဖြစ်မှာဟုတ်တယ်ပြောတော့နော်ပြောတာအရှင်ဘာမှမလုပ်ကြဘူး။သူရှိရလေမုတ်တစ်ခုစားရဆိုအဲ့လိုကအရှံကန်တော့ဟုတ်ပါဘူး။အရှံကန်တော့လား။အဲ့လိုတောင်တာလေ။အမအရှံကန်တော့လေ။အဲ့ကြောင့်မချက်စားဘူးလေ။ဒီကနေ့ပြောရလဲကြောက်ဘူးလေ။မင်းသူ့လိုယူရမင်းခါတော့တမိတ်ကတည်းကပြောပါလား။အဲ့လိုဆိုသူကောင်းရင်ကောင်းပါမယ်။သူကြိုက်တဲ့ကောင်မလေးဆိုရင်တော့သူတနေ့တော့ကသူပြန်မုတ်ကျွေးတာပါညာသူရှိမှာပေါ့။ပြည့်တဲ့ကောင်လေးဆိုရင်တော့သူပြန်ပေးရမယ်။ဘာအဲ့လိုမျိုးရှိရ။အာဘုရားဆိုကန်ကောင်းလေ။ဥမာသူတရားရောက်ကသူစိတ်ဆိုးအောင်လှုပ်လိုက်ပြီသူပြန်ချော့ခြင်းပြီဆိုလို့ရှိရင်တော့သူမုတ်ကျွေးတယ်။အော်။အဲ့လိုမျိုးလေးနဲ့သူကပြန်ပြီးတော့သိရမှာ။အဲ့အဲ့လိုမျိုးလေးနဲ့သူကပြန်ပြီးတော့သိရမှာ။ဘာခံနေတဲ့အဲ့တစ်ချက်ခံလိုက်ရောသူမိလေးစားအောင်ဆိုဘာမှမဟုတ်လုံးတယ်။ယူတနန်သူရှာမုတ်စားမယ်ဆိုလို့ရှိရင်တော့အရန်ခက်တယ်။အဲ့လိုမျိုး။စားရင်လည်းကန်ကောင်းတယ်စားရင်ကန်ကောင်းအာနာမကက်စီနေရနောက်တော့သူရောက်သွားထိုင်စားအောင်ပြင်းတယ်စမုံလားအောင်ပါနောက်တစ်ခါကျတော့သူကအကြွားတန်ဟုတ်လားအရင်အကြွားတန်နေဟုတ်သူတင်တာတွေ့သေးတယ်အမဆိုတိတော့တယ်ညီမက Facebook ကိုလောကလေးလို့ profile နဲ့ဟို privacy နဲ့တုံးနေတော့သူလူရင်းနဲ့ဆိုရင်တော့မြင်တယ်အရင်ပေါ့ तू အပါညီမပဲခါဖွင့်ပြောလိုက်ပါအောင်ငါကဆိုရင် तू ဘာလို့တန်ဝတ်ကြအဲ့အင်းကြီးကဘာဘလက်သိမ့်တန်လားဘောင်းမီကဘလက်သိမ့်တန်ဒီကောင်ကစားပေါ်တာကဘလက်ကဘလက်သိမ့်တန်နေကိုကတခါသူ့စသနာနောက်နဲ့ secret shop ရိုက်ပြီးမိုင်းဒီမှာစပြီးတင်မှုတယ်သူကအဲ့ဒါကိုတီးပြီးတော့နောက်တစ်ခေါက်ကျသူဘိုင်းဝစ်ထားပါရယ်ပေါ့သူ DTV City ကျွန်းကျမှာဘလောက်ဘလောက်လဲရိုက်ပါရယ်ပေါ့ဆိုအဲ့ဒါမျိုးသူဝစ်ထားပြီးတော့တငယ်ချင်းနဲ့ငါ့ကိုတင်မေးအောင်နဲ့ဟဲ့ငါတင်မေးအောင်ပါလားလို့အေးအေးလို့ငါတင်မေးမယ်နောက်ခါဆိုလို့ရှိရင်တော့ဒီတစ်ခါတော့အလကားတင်မေးမယ်နောက်တစ်ခါတင်ဆိုလို့ရှိရင်တော့ငါ့ကိုတပုတ်ဆိုစသိမ်းပေးရမယ်လို့ငါလို့အဲ့ဒါသူတင်ပြလိုက်တာပေါ့နော်အဲ့လိုကြွားသေးတာအောင်စားခြေစုံသူဘလောက်ဘလောက်ထိသူဝှထားပါရဲ့ဆိုတော့သူကိုယ်တိုင်ကြွားရရောအရင်ကြွားရချင်းပဲလေအကိုကတင်ပေးရဆိုတော့အဲမတိဝတာဆက်ဆာနာတနောင်းနေပေါ့အဲ့လိုပြင်းသလိုပုံစံလေးဟဲ့ငါ့ကိုထိတ်နေဆိုတော့ပါပဲမတိပါဘူးပေါ့သူမတိပါဘူးပေါ့လေသူမတိပါဘူးတကယ်ကြီးစားပြီးတင်အဲ့လိုတကယ်ကြီးနဲ့တင်တဲ့ဟာမှန်သမျှသူတင်ခိုင်းတာငါပေါ်လိုက်ပြီနော်စိတ်မဆိုးနဲ့ဒီနေ့ကောင်းမျက်စံနေဖြစ်ပါတယ်အဲ့တော့အင်းကူလာလို့လောလောပဲလောလောစိတ်ဆိုးလာဘူးနည်းနည်းတော်တော်လေးကိုနည်းနည်းနည်းသွားပြီကတည်းကခဏဆိုသူဘလောက်တန်ဝတ်ထားရှောင်းမယ်နော်အင်းဆိုဘလောက်တန်ဘောင်းမီဆိုဘလောက်တန်အဲ့လိုမျိုးပေါ့တဲ့ငါကဆိုသူဘလောက်ဝတ်ထားမြင်မဲ့ဆိုဘလောက်တန်တယ်ဆိုကိုလာပို့တာအော်အေးအေးလို့ငါရေးပြီးတင်ပေးမယ်လို့နောက်တစ်ခုတပါလေအနုပညာရှင်တငယ်ချင်းတွေထဲမှာအကြွားတန်တဲ့သူကဘသူဖြစ်မလဲတဲ့အဖြစ်တခါနာမည်နဲ့တကွာပြောပြပါလားခုနမိကောလောက်မကြည့်ထားဘူးမိကောသုံးခါတာသုံးခါဖြစ်နေပြီသုံးခါပဲကိုဖန်လို့ကိုဖန်မှာသူ့ရဲ့ကစီနေမှုကအကြွားတန်ကစီနေမှုရဲ့အကြွားတန်မှုရဲ့စားနာတန်မှုရဲ့တော့ဖြစ်နေပြီနော်ဆိုတော့အကြွားတန်သူကဟိုချမ်းမင်းတဲ့လေစုံလို့စုံမှုပါလေအဲ့အဲ့လောက်ကြီးထိလေဟိုကြွားကြရတော့မကြွေဘူးပေါ့နော်သူကတော့လေကိုခင်နေလို့နေပါလိမ့်မယ်သိရမလားအရင်ပေါ့စားတော့တော့အရင်ကြွားတာပေါ့သူကတော့အကြွားသူတို့တော်တော်များများပါသူကတော့တတိယတရားရုပ်ကိုအကြွားဆုံးဟုတ်ပေါ့နော် good days ပေါ့သူတည့်ချေသွားချေစစ်ပါတယ်တခြားမင်းသားရဲ့အကြောင်းနဲ့ဖြေချင်မှအတိုင်းတိုက်ဆိုင်တာသူနဲ့ပတ်သက်တဲ့အရာတွေပဲမေးထားလို့ခင်ဗျားလေးရောက်မှကောင်းမြတ်ဆန်သွားပေးလိုက်ပါအဲ့ဆန်ကောင်းမြတ်ဆန်မယ်လားတော့သူ့အကြောင်းပဲဖြေနေတော့သူ့လောက်ခိုင်းတင်နေတယ်နော်နောက်ခါကျတော့သူကခေါ်ဆက်လို့ပါလားတခါတော့တခုတည်းတခုတည်းမှာလေဩဆိုအများကြီးမဖြေလဲတခုတည်းလို့ပါဟုတ်တယ်အဲ့ဆက်ခိုင်းမှာသမီးကိုဟိုမှာအရှိဘူးတော့ကိုအပြစ်လုပ်ထားမိရဲ့ငွေချင်းဖြစ်ဖြစ်တဲ့ဘသူ့ကိုမဆိုဖုံးဆက်ပြီးအပြစ်ဝင်ခံရန်နဲ့ဆက်နှစ်ယောက်လားဟုတ်ပါဘူးတယောက်ပါဩတယောက်တယောက်နှစ်ကောက်ကိုလဲဆက်နှစ်ယောက်ပေါ့တယောက်ကိုဆက်ရမှာဖြစ်ပါရဲ့အပြစ်ကဟုတ်တာဘူးသူကကောင်းမြတ်ဆန်ကြောင်းတော့ညီမလေးများပြောတာအဲ့သူ့ပဲဟုတ်တယ်သူ့ဖုံးဆက်ရလားဆက်လိုက်ပါလားဆက်လိုက်ဖုံးဆက်ပြီးတော့တကယ်ဆက်အေးနေ့ကြောင်းမှာဆက်ကိန်းပါလားကိန်းဆက်တော့ဆက်ကြည့်လိုက်ဆက်ကြည့်လိုက်ညီမလေးဆက်ကြည့်လိုက်မယ်နော်ကောင်းမြတ်ဆန်ရှိရ online မှာရှိလားမသိဘူးအေးဆက်ကြည့်လိုက်နိုင်တယ်ဘာသာပြောပါပြောပါဝန်ခံဟဲ့ငါနေ့ကြောင်းနေပြောလိုက်ပြီဗောစပီကာလေးဖွင့်ရမယ်နော်တူနေတော့တီတီမဆောင်းကြည့်ဗောခင်ဗျမလီပါဆောင်းကြည့်ဗောသူတင်းနေမယ်ပြခင်ဗျမလီရောက်လို့ပြောရင်လို့ဟိုတစ်ခေါက်ကတော့သူပြန်ချုံပါဦးညီမလေးဟိုတစ်ခေါက်ကလို့လေသူလည်းဖုံးဆက်တာလေကြောက်ထက်ဆိုသူအဲ့ဟာကိုသူတိပ်ပြီးသားဆိုတော့သူထိန်းတော့ပြောမှန်းတိတ်တာမှမပြောပါဘူးထိန်းပြောမှဆိုတော့ကြည့်ရတာဟိုအရေးကြီးတဲ့ဟိုမှာလို့အရေးကြီးတဲ့အမတွေကိုလို့နေ့အကြောင်းတွေပြောခဲ့ပြီတယ်ဟဲ့လို့ပဲပြောလေဒီရောက်တယ်မပြောနဲ့ရောလေစပီကာလေးဖွင့်လိုက်နော်ငါနေ့နေ့တင်းနေပြောခဲ့ရပေါ့ဒီစမုံလမ်းမှာလို့ဘယ်သူနဲ့တွေ့လဲလို့စမုံလမ်းကပဲလား။ तू ကအေးရန်စမုံလမ်းမှာလေ။လူရနီးတာ။မမနီးဘူးသမီးအဲ့မှာအိုက်လန်တွေကိုခဏခဏအလဲသွားတာလေ။
Hey, kau macam? Okay. Kau macam? Hey, hey. Ni hua, kami mungkin semua orang mahu betul nak duit ke? Eh? Semua orang mahu betul nak duit ke? Duit ke boleh? Semua orang mahu. Eh, kau macam dia kau biar ni lo, kau macam ni lah. Semua orang mahu duit ke boleh ni? Tiang ni ada. Semua orang ni, betul nak duit ke boleh? Tiup, eh dia kau kau jodoh biar ni lo. Kau ni lini ni. Kan ni lini ni. ก็อันนี้เลยเนี่ยเลยอะไรตัวนั้นด้วยแกบูดีเลยเขาบอกมาคุณรอลาเปียวเปียนี่ตัวนั้นนี่ผมมาเก้าหน่อยนี่เจ้าหนี้เปียวนี่ตัวนี้เหรอนี่ป้าเปียวเนี่ยเปียวเหรอฮะไอ้หมาฮะงั้นตั้งไงจีนะคุณน้าหาจุ้ยด่าฮัลโหลเอ้ยเอาแล้วมาเก้าตัวนี้อะไรเนี่ยเนี่ยไม่นี่ยาวเลยเอ้ยงั้นเลยเฮ้ยรู้แล้วพี่เหรอเออหลุดลาเปียวเราตีเหรอฮัลโหลลูกค้าเป็นนิ้วเขาจะมาแล้วเขามาบาลวงอะไรวินาเนี่ยกาวิ่งเปียวแกไป ลาบิโอเปียวเนี่ยเปียวอะไรเนี่ยเนี่ยเนี่ยตัวเนี่ยขนาดเจ้าบุเร่เลยอะไรแบบนี้เลยเอ้ยเขาลาบิโอเนี่ยเปียวเปียวเจ้เนี่ยก็สิเนี่ยปัญญาสับเปียวเจ้ตัวเองเฉยมาเลยขนาดตัวเองเนี่ยภาษาไหนทำไม่เชื่อหูเลยเฮ้ยเสียงอะไรเนี่ยอะไรงานนี้ดูเลยค่ะทุกเช้าทุกวันทุกวันเลยเนี่ยเอ้ยว่าแต่ละวันเนี่ยงานนี้เมื่อกี้เนี่ยเปียวไปเหรอเนี่ยเราเห็นแค่เนี่ยงานเขาบอกว่าเปียวไปอะไรเนี่ยน่าปูใจเฮ้ยเน
ငါလည်းပြောလိုက်ပါသေးဟုတ်တယ်အဲ့ဒါသူအဲ့တော့တခါတော့ကစင်းနေတော့ခါကျတော့နည်းနည်းအကြွားတန်တယ်လို့နည်းနည်းညင်ခံပေးလိုက်လို့ပြောခဲ့ဒီဘေးဘေးနိဗေရောက်နေငါလန်နေရောက်နေသမုတ်ကြီးတို့နေအဲမဟုတ်ဘူးငါတင်ရင်ကျင်းတဲ့ခုနကအနာကော်ဖီဆိုင်မှာငါအပေါ်ရချက်မပြောနေလို့ကစင်းနေတာငါ့ကိုပုံကျွေးမှာအဲငါညမတွေကျွေးပါတယ်ဟောလိမ့်လေလိမ့်လေဘဘူးငါလောက်ခုနကမနေ့ကဟိုသွားခဲ့ရတည်ရေဘောကတခါနေကိုကြိုးပြောထားပြေငါတို့နေရောက်လေ Facebook မှာရန်ထက်ဖြစ်နေအောင်မှာဆိုလို့မနေ့ကဟိုပရိုဂရမ်သွားရိုက်တယ်လေအေးအေးခင်ဗျမဒီသွားရိုက်တယ်မဟုတ်ဘူးလို့သူကဟဲ့မနေနဲ့တော့ခိုးကြနာပဲနင့်အကြောင်းနေပဲမေးတာအဲ့ငါနင့်အကြောင်းနေတော့ဖြေခဲ့တယ်လို့တိလားဘာကြောင့်နင့်အကြောင်းနေဟဲ့မဟိုမေးကူးနေမေးတော့လေဟိုကြီးများကြီးစားများဆုံးကဘသူလဲတော့ဘာလို့မေးတော့အဲ့ငါနင့်ကိုတော့နင့်နာမည်တော့ဖြေလိုက်တယ်ငါမှဖြေစရာနေမဲရှိရလေတိရမလားအေးပါအေးပါကြားပါအေးအဲ့တခါအဲ့ဒါပဲလေတရားလေဟုတ်ကျုပ်ပြောတာပြောနေငါမိသူဘောတိပါလားဟုတ်ပြီအဲ့လိုရင်ရင်အေးငါခင်းတော့နိုင်ရသော်ခင်းလို့ခင်းလို့နိုင်တယ်တော့ငါပုံရတဲ့ကွာတိပါဘာလို့လဲဟုတ်တယ်နင်းလဲငါ့ကိုဖြေထားခဲ့လို့ငါလည်းဖြေရလိမ့်နေရတယ်တိဘူးပပလစ်တင်ပါငါငါမို့အဲ့ကြောင့်ငါတခါကျူပြောပြရဟာတော့ကြာကျူမှာအွန်လိုင်းမှာတက်လာမှာဟဲ့နင်းဘာလို့ငါ့ကြောင့်အဲ့လောက်ဖြေသွားရလဲဘာလဲညာလည်းဖြစ်မှာဆိုလို့လေငါကငါတင်ငယ်ကျူချူပြောထားရံမဖြစ်တော့ဘူးလို့အေးเออจิตเนี่ยเนี่ยเดี๋ยวอยู่ล่ะไอ้เหี้ยมันจิตเอาล่ะเนี่ยล่ะอ่ะแต่คราวเนี่ยเนาะจูပြောแกมั้ยเนาะนี่สมုံแล้วอ่ะเตี่ยวกูอ่ะเนเน่ซึ้งซ่าไล่อ๋องางาแล้วอ่ะนี่นี่จองตะโลပြောว่าล่ะเมซี่มาไอ้กอกมาเนี่ยแม่ไปฮะเมซี่มาเหรอแม่ไปเอ๊ะอ่ะกูว่าเราซึ้งซ่าไล่ตอนนี่ไดพูไอ้กอกมาเลี้ยงเนี่ยบดุผิดมั้ยเลยสรุปนี่มาตาเนี่ยซึ้งซ่าเมซี่มาแม่ไปแล้วอ่ะงาเมญนาจีอ่ะมาเฮ้ยนี่บ้านเราอะหลุมาหาละเฮ้ยเนี่ยแหละยีซ่างาเตี่ยวเตี่ยวแท้ชื่อฮะတကယ်မသိဘူး။ ਨੇ ਨੀ ਜ਼ੀ ਮਾ ਮੇ ਪਾ ਰਾ ਰੋ। ਹੇ। ਏ ਏ ਵਾ ਏ ਏ ਏ ਪੀ ਓ ਪੀ ਓ ਆ ਨੀ ਆ ਕਮਿਊਨਿਟੀ ਪ੍ਰੋਗਰਾਮ ਲਾਇਨ ਨੋ ਆ ਤੰਗੇ ਜੇ ਸੌਰੀ ਵੇ ਗਾ ਚੂ ਟਾਉਂ ਮਨ ਹਾ। ਏ ਆ ਨੀ ਆ ਲੂ ਨੇ ਗਾ ਲੇ ਚੇ ਵਾ ਵੀ। ਗਾ ਲੇ ਚੇ ਵਾ ਨੀ ਲੇ ਗਾ ਓ ਫੀ ਗੇ ਆ। ਚੇ ਵਾ ਹੀ। ਆ ਜੋ ਨੀ ਆ ਲੇ। ਇਤੀ ਵੋ ਨੀ ਆ। ਏ ਪੀ ਓ ਪੀ ਓ ਆ ਸੋ। ਕਮ ਪੌਂ ਨੀ ਲਾਈ ਸ਼ਾ ਲਾਈ ਵੇ। ਮਯੋ ਮਾ ਨੇ ਗਾ ਲੇ ਨਿਪੂ ਨੀ ਸੇ ਦਾ ਅਕੂ ਰੀ ਸ਼ੀ ਦੇ। ਨੋ ਏ ਗਾ ਲੇ ਕੇ ਬੂ ਵੀ ਪੌਂ ਨੇ ਨੀ ਲੇ ਲੋ ਟਿੰ ਵੇ ਮੇ। ဒါပဲဒါပဲဒါတော်တော်ဝေခံပါတော့မေချက်မမေးရဘူးမေးတော့မေးမှုအကြောင်းတွေပါပေါ်လာပါသလိုမပြောနဲ့ပြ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 သူပြောတဲ့ရှေ့ရဟာတွေကထိန်းထားတာမဟုတ်ဘူးအဲ့ဒါသူဘယ်လိုလဲအဲ့တော့ငါမနေ့ကတော့သွားခဲ့တယ်ဆိုတော့ဝင်တော့ခံလိုက်တယ်ဒီနေ့ဆိုတိသွားမှာဆိုလို့ဒီနေ့တော့ညာလိုက်သေးရနော်ဟုတ်ကဲ့ဟုတ်လို့တမားတော့ကျိုးတယ်ကွယ်ခုခုပါလဲသွားမယ်စီးစုမဲ့တော့ကိုကိုဆိုပို့တိမယ်လေဘနောတွေကပြတ်ပြီလေဟုတ်တယ်လေဟုတ်တယ်လေကောင်းနေဝင်ခံသွားချပါတယ်သူ့အကြောင်းလေးသမီးရဲ့တပတ်သူဝင်ခံသွားကွာလွတ်တယ်အခုလိုမျိုးတူတူကဒီကနေ့မှဆိုလို့ရှိရင်ကောင်းမြတ်ဆယ်ရဲ့အကြောင်းတွေကိုခေစေးတွင်းကြအကောင်းလုံးပြန်ပြီးရှယ်ရလုပ်ပေးသွားတဲ့အတွက်ပြည့်တယ်ပြန်လာပါမယ်ညညီမလေးမဟုတ်သူတော်တော်ကြာမှခေါ်ပါညပြည့်ပြီမှခေါ်ပါသူလည်းမြန်မာစပြောကြတယ်သူပါသေးဦးလေးလေးသူပါသေးဦး